ငုတ်တောပါဠိတော်စတုကနိပတ်ထေမှာဓမ္မပဒသုတ်တံဆိုပြီးတော့တရားဒေသနာတစ်ပုဒ်မြတ်စွာဘုရားဟောတော်မူရရှိတယ်။စတ္တာရိမာနိဘိက္ခဝေဓမ္မပဒာနိအကေညာနိရတ္တညာနိဝန္တညာနိပောရဏာနိအတံကိဏာနိအတံကိဏပုဗ္ဗာနိနတံကိယံတိနတံကိယိတံတိအပတိကုဋ္ဌာနိတမနေဟိဖြေမနေဟိဝိညူဟိဒီလိုလေးမြတ်စွာဘုရားစဟောတယ်အတိဗေယဘာပြောလို့ဆိုတော့ဘိက္ခဝေယဟန်တော်တို့ဣမာနိသတ္တာရိဓမ္မပဒာနိဤလေးမျိုးသောတရားအဖို့အစုတို့သည်အကေညာမြင့်မြတ်သောတရားတို့ဟုတိတိုက်ကုန်သည်ရတ္တညာရှိမြင့်စွာသောနိညင့်ပလုံဖြစ်ထွန်းသောတရားတို့ဟုတိတိုက်ကုန်သည်ဝန်တင်ညာဖျားအဆရှိသောအရိယာသူတော်ကောင်းတို့၏အဆက်အနွယ်တို့ဟုတိတိုက်ကုန်သည်ပောရဏာရှေး၌ဖြစ်ကုန်သည်အတ္တကိဏာမပယ်စွန့်အပ်ကုန်သည်အတ္တကိဏာပုပ်ပါရှေးဖျားရှင်တို့သည်လည်းမပယ်စွန့်အပ်ဖူးကုန်သည်ဟွန်တိဖြစ်ကုန်၏တဲ့ဓမ္မပဒါစတရားအဖို့အစုတရားအစုပုံတရား၄မျိုးပေါ့နော်အဲ့ဒီတရား၄မျိုးရှိတယ်တဲ့အဲ့ဒီတရား၄မျိုးရဲ့သဘောတဘာဝ၄ကိုမြတ်စွာဘုရားဘယ်လိုလေးပြောတော့အဲ့ဒီတရား၄မျိုးကအကေညာမြင့်မြတ်တဲ့တရား၄လို့တိတိုက်တဲ့တရား၄တဲ့ဆိုလိုတာကအလွန်မြတ်တဲ့တရား၄ပေါ့နော်ရတ္တညာဘယ်တော့ဆာပြီးတော့ပေါ်ခဲ့တယ်လို့ထင်ရှားခဲ့တယ်လို့မသိနိုင်တော့အောင်ကြာမြင့်စွာသောနေညင့်တွေကိုဖြတ်တန်းလာခဲ့အဲ့ဒီတရားတွေဝန်တင်ညာတဲ့ဘုရားအစရှိတဲ့အရိယာသူတော်ကောင်းကြီးတို့ရဲ့အဆက်အနွယ်တွေတဲ့ပောရဏာအလုံးကိုရှေးကြပြီတဲ့အတ္တံကိဏအဲ့ဒီတရားလေးမျိုးဟာမပယ်တိုက်ဖို့မစွန့်တိုက်ဖို့ကိုတန်တန်မှာရှိတဲ့နဲ့မုံမုံမြတ်မြတ်တန်ဖိုးရှိတယ်လို့နားလည်ထားတဲ့နဲ့အတ္တံကိဏပုပ်ပါရှင်ဘုရားရှင်တို့ကလည်းဘယ်တော့မှအဲ့ဒီတရားလေးမျိုးကိုမပယ်စွန့်ခဲ့ဘူးတဲ့ဒီအဲ့ဒီတရားတွေကိုနတ်တံကိယံတိယခုလည်းမပယ်စွန့်အပ်ကုန်နတ်တံကိယိတံတိနောင်ကာလဘုရားရှင်တို့တည်လေမပယ်စွန့်ကုန်လက်တန်ဝိညူဟိတရားသဘောသိမြင်ပညာရှင်ဖြစ်ကုန်သောတမနေဟိမကောင်းမှုအကုသိုလ်တို့ကိုငြိမ်းစေတတ်သောယဟန်တို့သည်၎င်းဖြစ်မနေဟိမကောင်းမှုအကုသိုလ်တို့ကိုပယ်ရှားမျောသွားစေတတ်သောသူတော်ကောင်းတို့သည်၎င်းအပတိကုဋ္ဌာမကဲ့ရဲ့အကုန်နဲ့ဒီတရားလေးမျိုးကအခုလည်းပဲဘယ်ဖရားမှမပယ်စွန့်ဘူးနောက်မှပွင့်တဲ့ဖရားတွေကလည်းပယ်စွန့်မှာမဟုတ်ဘူးပညာရှိကြတဲ့သိကြမြင်ကြတဲ့တမနာဖြစ်မနာသူတော်ကောင်းပုဂ္ဂိုလ်တွေကလည်းပဲအပတိကုဋ္ဌာမကဲ့ရဲ့အဖို့တဲ့ချီးမွမ်းတယ်ပေါ့ဒါကိုဘယ်သူမှအပြစ်မပြောဘူးဉာဏ်ရှိတဲ့သူတော်ကောင်းတွေဘယ်သူမှအပြစ်မပြောဘူးတဲ့တရားဘယ်နှမျိုးတော့လေးမျိုးတဲ့အဲ့ဒီတရားလေးမျိုးကဘာတွေတုံးလို့မပြောသေးခင်မှာအဲ့ဒီတရားလေးမျိုးရဲ့ထူးကဲတဲ့ဂုံကြီးကိုမြတ်စွာဘုရားအရင်စပြောတယ်နော်အဲ့ဒါလေးကိုဘုံဘောကသဘောကျလို့ရွတ်ပြတယ်စတ္တာရိမာနိဘိက္ခေဓမ္မပဒာနိအကေညာနိရတ္တညာနိဝန္တညာနိပောရဏာနိအတ္တံကိဏာနိအတ္တံကိဏပုဗ္ဗာနိနတံကိယံတိနတံကိယိတံတိအပတိကုဋ္ဌာနိတမနေဟိဖြမနေဟိဝိညူဟိတဲ့အလွန်မြင့်မြတ်တဲ့ဘုရားယဟန္တာရိယသူတော်ကောင်းကြီးတို့ရဲ့အဆက်အနွယ်ဖြစ်တဲ့အလွန်ရှိကြတဲ့ဘယ်တော့မှသူတော်ကောင်းကြီးတွေမပယ်ခဲ့တဲ့အခုလည်းပဲမပယ်စွန့်နဲ့နောက်လည်းပဲဘယ်သူမှပယ်စွန့်မှာမဟုတ်တဲ့ပညာရှိသူတော်ကောင်းကြီးတွေမကဲ့ရဲ့တိုက်တဲ့တရား၄မျိုးရှိတယ်တဲ့နော်အဲ့ဒီတရား၄မျိုးကဘာလဲဆိုတော့နံပါတ်1အနာဘိဇာကတမာနိသတ္တာရိအနာဘိဇာဘိက္ခဝေဓမ္မပဒံအကိညာရတ္တညာဝန္တညာပောရဏအာတံကိဏ္ဏနော်နံပါတ်1အဲ့ဒါလို့ပြောခဲ့တဲ့ဂုံကြီးအထူးနဲ့ပြည့်စုံတဲ့တရားကဘယ်တရားလုံးဆိုတော့အနာဘိဇာအနာဘိဇာဆိုတာတဏှာလောဘရဲ့ဆန့်ကျင်ဘက်မလိုခြင်းမူမရခြင်းမူမစွဲ့မဲ့ဘူး
လောဘရဲ့ဆန့်ကျင်ဘက်တဏှာလောဘရဲ့ဆန့်ကျင်ဘက်နော်အဲ့ဒါပါခေါ်တော့အနာဘိစ္စာအဘိစ္စာဆိုတဲ့စကားလုံးလည်းကြားဦးတယ်မို့လားကြားဦးနော်အဲ့ဒါနဲ့ဆန့်ကျင်ဘက်ဘိစ္စာဆိုတာများသောအားဖြင့်တော့သူတော်ဘာပစ္စည်းကိုမတရားလိုချင်တာမတရားလောဘကြီးတာဘိစ္စာလို့နားလေကြတာတဲဟုတ်ကောင်းရင်တော့လောဘပါပဲအဲ့တော့အနာဘိစ္စာဆိုတာအလောဘကိုပြောတာနော်အာယုန်တွေကိုမလိုချင်ဘူးမရချင်ဘူးမဆွဲလန်းဘူးမမက်မောဘူးမတောင့်တဘူးအများကြီးအခြေချက်ပြီးတော့စဉ်းစားလောဘရဲ့သဘောကိုအများကြီးသိနိုင်လေလေအဘိအနာဘိစ္စာရဲ့သဘောကိုလည်းအများကြီးသိနိုင်လိမ့်မယ်ပေါ့နော်လောဘရဲ့ဆန့်ကျင်ဘက်သဘောမလိုချင်မှုမရချင်မှုဆိုတဲ့အဲ့ဒီအနာဘိစ္စာတရားအလွန်မြင့်မြတ်တဲ့ဘုရားရှင်ကိုရောမြတ်ကြီးတို့ရဲ့အဆက်အနွယ်ဘယ်ပညာရှိသူတော်ကောင်းမှမကဲ့ရဲ့မရှုံချတတ်တဲ့မပယ်ရှားသင့်တဲ့ရှေးဟောင်းသူတော်ကောင်းတရားကြီးလို့မှတ်ရနော်အနာဘိစ္စာတဲ့ယေရှုဘုရားရဲ့ဇေနုံအသုံးနှုံးလေးတွေကိုသဘောကျလို့ပြောပြတယ်ဟုတ်လားအနာဘိစ္စာတဲ့နောက်ဒုတိယကြောက်ရတဲ့ဂုံကြီးတွေနဲ့ပြည့်စုံတဲ့တရားပါဘာတော့ဆိုတော့အပြာပါတော့ဘိက္ခဝေဓမ္မပဒံအခေညာရတ္တညံအပြာပါဒပြာပါဒရဲ့ဆန့်ကျင်ဘက်ပြာပါဒဆိုတာဒေါသနော်အပြာပါဒဆိုတာအဒေါသမေတ္တာကိုပြောတာတတ္တဝါတွေရဲ့ပုံမှာကောင်းကျိုးချမ်းသာကိုလိုလားတဲ့စိတ်အဲ့ဒီမေတ္တာသဘောလေးကိုအပြာပါဒလို့ပြောတာအဲ့ဒီအပြာပါဒလို့ဆိုရဲမေတ္တာတရားလည်းပဲအလွန်မှမြင့်မြတ်တဲ့ဘုရားရှင်ကိုရောမြတ်ကြီးတို့ရဲ့အဆက်အနွယ်ဘယ်တော့မှမပယ်စွန့်ခဲ့တဲ့နောင်လည်းပဲဘယ်သူမှပယ်စွန့်မှာမဟုတ်တဲ့သူတော်ကောင်းမှန်ရင်ပယ်စွန့်မှာမဟုတ်တဲ့ဘယ်ပညာရှိသူတော်ကောင်းကမှကဲ့ရဲ့ရှုံချမှုမပြုတ်တဲ့နဲ့မြင့်မြတ်တဲ့သူတော်ကောင်းတရားကြီးတစ်မျိုးတဲ့မေတ္တာတရားကိုတန်တမှာထွန်းကားအောင်လုပ်ရမယ်နော်အဲ့တော့ဒီနေရာမှာဒေါသရဲ့သဘောကိုနားလည်မှုရှိအောင်လုပ်ပြီးတော့မေတ္တာတရားကိုကိုယ်တန်တမှာကြီးထွားအောင်လုပ်ရမယ်။မေတ္တာနဲ့ဒေါသဆန့်ကျင်ဘက်เนาะဒေါသဆိုတာကစိတ်တိုင်းမကြမှုလို့ပါမအဖြစ်နားလည်ထားပြီမလို့အဲ့ဒီစိတ်တိုင်းမကြမှုတွေမှာဘာလေးပါနေတော့ဆိုတော့ဖြည့်စည်းလိုတဲ့သဘောပြည့်စည်းစေလိုတဲ့သဘောစင်ရဲစီလိုတဲ့သဘောလေးပါတယ်ဒေါသထဲမှာတရားဟုတ်ကိုစိတ်တူပြီများသောအားဖြင့်လည်းပဲဘုမလို့စိတ်တူပြီဆိုရင်တက်မဲ့တွေကိုစိတ်တူတာရှားတယ်လေတက်ရှိတွေကိုပဲစိတ်တူကြတယ်တော့တက်ရှိကိုပဲတူတူတက်မဲ့ကိုပဲတူတူအဲ့ဒီစိတ်တူပြီဆိုရင်အဲ့ဒီစိတ်တူတာလေးထဲမှာဖြည့်စည်းလိုတဲ့သဘောလေးပါတယ်ဆိုတာမြင်အောင်ကြည့်အဲ့ဒါမှဒေါသကတော်တော်ဆိုးပါလားဆိုတာကိုမြင်နိုင်ဟုတ်လားတကယ်လို့တက်မဲ့အရာတစ်ခုဘုမလို့စိတ်တူပြီဆိုရင်လည်းပါလို့လို့ဆိုသိတံဖို့ရှိဘူးထင်လို့ရှင်ဖြတ်ပြလိုက်တာပေါ့နော်အရန်တံဖို့ရှိတယ်ဆိုရင်တော့တချို့ဒေါသမထိန်နိုင်တဲ့အခါပောက်ပြစ်တာချို့ပြစ်တာဖြတ်ပြစ်တာတွေမရှိဘူးလားရှိတယ်အဲ့လိုချင်းချင်းစိတ်တူပြီဆိုရင်လည်းပဲအဲ့ဒီဖြတ်စည်းလိုတဲ့သဘောပို့ပြီးတော့လင်းလက်အောင်ပြောရင်ဆင်းရဲသွားစေလိုတဲ့သဘောလေးရှိတယ်ပါအဲ့ဒါယုံညံ့မှုထင်ရှားစေခြင်းလို့ပြောပြတာဟုတ်လားစိတ်တူလာပြီဆိုရင်ပထမအဆင့်ဘာလုပ်လာမလဲကိုယ့်ရဲ့မျက်နှာပေါက်ကဆိုးသွားပြီပေါ့နော်မြင်ရတဲ့လူချမ်းသာအောင်မလားကိုယ်ကဆင်းရဲစီလိုတဲ့စိတ်ကြီးမရှိအောင်တော့မှမြင်ရတဲ့လူကဆင်းရဲသွားပြီဟုတ်လားပြီးရင်ဘာဖြစ်လာမလို့ကိုယ့်ဘဇက်ကထွက်လာတဲ့စေကသာကောင်းမလားကောင်းတော့ကြမ်းသွားပြီနော်ကိုယ်စိတ်ကသူ့ကိုဆင်းရဲစီလိုတဲ့သဘောသိမထင်ရှားအောင်တော့မှသိကြတာကတော့ကိုယ့်အတန်ကြားရတဲ့လူကဆင်းရဲသွားပြီဟုတ်လားတကယ်ဒေါသပြင်းထန်လာပြီဆိုရင်ခုနဖြည့်ဆည်းလိုတဲ့သဘောဆင်းရဲစီလိုတဲ့သဘောပိုးပြီးတော့အဲ့ကြတော့ထင်ရှားလာတယ်နော်ဆင်းရဲအောင်ကိုလှုပ်လိုက်တော့တာအဲ့ဒီကြတော့နောက်ဆုံးဘယ်ထိသွားလဲလူချင်းဆိုတက်တီအထိเนาะအသက်သေးအောင်လှုပ်တီအထိသွားတာပဲလေဟုတ်လားအဲ့ဒီအဆင့်ထိမရောက်ခင်ဈာကာလမှာဆင်းရဲစီလူမှုပျက်စီးစီလူမှုကအဆင့်ဆင့်မရှိနိုင်ဘူးလားရှိနိုင်တယ်သူ့ရဲ့အကျိုးစီးပွားကိုဖြည့်ဆည်းလိုတာပေါ့ဟုတ်လားဒေါသမှာအဲ့ဒီသဘောရှိရင်เนาะမေတ္တာကြတော့အဲ့လိုဟုတ်လားမဟုတ်တော့မေတ္တာကြတော့ကောင်းစေခြင်းဟောလုံးဝဖြောင်းဖြောင်းဆန့်ကျင်ပဲဖြစ်သွားပြီเนาะအေးချမ်းစေခြင်းတယ်စိတ်ချမ်းသာစေခြင်းနဲ့အကျိုးရှိစေခြင်းနဲ့အဲ့ဒီသဘောတည်းပါတယ်။ကိုယ်စိတ်ထဲမှာជីជីနူးနူးလေးအများသောအဖြစ်မေတ္တာဖြစ်နေတဲ့အချိန်မှာစိတ်ထဲမှာသူ့ကိုကောင်းတာတစ်ခုခု
လုတ်ပေးခြင်းတာလေမတိမတာလေးရှိနေတယ်အဲ့မေတ္တာအများကြီးဟိုအများကြီးကြီးလာတဲ့အချိန်မှာ तू ကပို့ပြီးတော့ထင်ရှားတယ်နော်မတိမတာလေးဖြစ်နေတဲ့အချိန်မှာတော့တိတ်မထင်ရှားတယ်လို့လို့ပေါ့နော်မေတ္တာအများကြီးဖြစ်လာပြီးစိတ်ထဲကတကယ်ကိုပဲကောင်းစေခြင်းတဲ့သဘောတွေမေတ္တာတက်အားကြီးလာပြီးဆိုရင်ဘာလုပ်ပေးရမလို့ဟုတ်လားသူ့ကိုတစ်ခုခုလုတ်ပေးခြင်းတယ်ပေါ့နော်တစ်ခုခုရစေခြင်းတယ်ဖြစ်စေခြင်းတယ်ကောင်းစေခြင်းတယ်ဟုတ်လားချမ်းသာစေခြင်းတာပါသူ့ပျက်စီးမှုဆိုတာမတွေ့ကြုံစေခြင်းမေတ္တာတိဆောက်တဲ့သဘောเนาะဒေါသဖျက်ဆီးတဲ့သဘောเนาะဒါကြောင့်မေတ္တာဓာတ်တွေခံချောက်လို့ဒေါသတွေအာကြီးလာနောက်ဆုံးကဘာတောင်းဒေါသကြောင့်ပြတ်သွားနိုင်เนาะဟောလူလောကကြီးရဲ့အနေထားတွေကိုဘုရားဟောဒေသနာတွေနဲ့ညှိကြည့်မယ်ဆိုလို့ရှိရင် तू ကအတက်အကျနဲ့ तू သွားနေတာဒါကိုတက်ကတ်ဆုတ်ကတ်လို့ဒီလိုသုံးကြတာရှိတယ်ခုခေတ်ကျတော့ဆုတ်ကတ်ပေါ့เนาะလောဘဒေါသများလာပြီးတော့တဖြည်းဖြည်းနဲ့ကောင်းတာတွေဆုတ်ယုတ်ဆုတ်ယုတ်လိုက်နေတဲ့ခေတ်ကာလเนาะပြီးရင်လည်းပဲပြန်ပြီးတော့တတန်းတွေလည်းရှည်လာမယ်ဈာမကြီးတွေလည်းကောင်းလာမယ်လူရဲ့ရုပ်ရည်တွေလည်းပို့ပြီးတော့လှလာတယ်ကြည်ကောင်းရှုကောင်းဖြစ်လာတယ်လူလောကကြီးပြန်ပြီးတော့အဆင့်မြင့်ပြီးတော့တက်ကပ်ပေါ့เนาะပို့ပြီးတော့ကောင်းသွားတဲ့အနေအထားကိုလည်းသွားမှန်သူอ่ะအဲ့ဒီကနေပြန်ပြီးတော့တခါဆုတ်ယုတ်လာတယ်အတက်လိုက်ကြလိုက်တယ်သွားလာကဘာကြီးอ่ะနိအဲ့ဘာလို့တက်တော့ဘာလို့ကြာလုံးလို့ကြည်တဲ့အခါမှာဒီမေတ္တာနဲ့ဒေါသအတွဲကိုထင်းထင်းရှားရှားတွေ့ရတယ်ဟုတ်လားမေတ္တာအားကြီးရင်လောကတက်သွားတာလောကလိုက်တက်သွားတာမေတ္တာအားနေပြီးတော့ဒေါသအားကြီးရင်လောကလိုက်ပဲကျသွားတာအဲ့လိုပဲတစ်ဖက်ကလောဘအားကြီးရင်လည်းကျသွားတာအလောဘအားကြီးရင်လည်းတက်သွားတာသူကအဲ့လိုပဲမောဟအားကြီးရင်ကျတာအမောဟပညာတတ်အားကြီးရင်လည်းတက်သွားတာအဓိကတော့လောဘဒေါသမောဟအားကြီးရင်လောကကျသွားတာအလောဘအဒေါသအမောဟအားကြီးလာပြီးအကောင်းလာပြီဆိုလောကကတက်သွားတာအဲ့တော့လောကကြီးတစ်ခုလုံးကိုကြည့်ရင်လည်းဒီတိုင်းပဲကုဘဝတစ်ခုကြည့်မယ်ဆိုရင်လည်းပဲဒါကိုနားလည်ဖို့လိုတယ်လောဘဒေါသမောဟအားကြီးရင်ကုဘဝကြလိမ့်မယ်ဆိုတာနားလည်ရဟုတ်လားအလောဘအဒေါသအမောဟအားကြီးရင်ကုဘဝအစရာအဆင်ပြေမှာတက်သွားမှာသူကအဲ့တော့ကုဘဝကိုတက်အောင်ကုဘဝကိုနှိမ့်ကြတော့ဇူးမလုံနေတာမဟုတ်ဘူးเนาะဒီအတွင်းမှာဖြစ်နေတဲ့စိတ်တရားလုံနေတာဟုတ်လားဒါကြောင့်အပြာပါဒเนาะမေတ္တာကိုမြတ်စွာဘုရားအပြာပါဒလို့ဒီလိုလေးသုံးတယ်ပြဘာသာရဲ့ဆန့်ကျင်ဘက်နောက်ဆိုတော့ကအနဘိဆာနအဘိဆာနော်ဘိဆာအဘိဆာရဲ့လောဘရဲ့ဆန့်ကျင်ဘက်ဒါသူတော်ကောင်းတရားကြီး၄မျိုးဓမ္မပဒဆိုတဲ့အတုံးနှုတ်ဓမ္မပဒတရားအဖို့အစုနော်ဘယ်တော့မှနောက်သူတော်ကောင်းကြီးတွေမကဲ့ရဲ့မရှုံချခဲ့တယ်မပယ်စွန့်ခဲ့တယ်ဘယ်တော့မှလည်းပယ်စွန့်မှာမဟုတ်တဲ့အလွန်လဲမြင့်မြတ်တဲ့သူတော်ကောင်းတွေရဲ့အဆက်အနွယ်လို့ဘုရားချီးမွမ်းတဲ့အခင်ညာဆိုအလွန်မြင့်မြတ်တဲ့တရားတွေပြောနော်အုစုကနေစုတော့လေစုနံပါတ်1အနာဘိဇာလိုချင်မမောမှုရဲ့ဆန့်ကျင်ဘက်လိုချင်ရသခြင်းစိတ်ကိုထိမ့်ချုပ်နိုင်ရမယ်ဟုတ်လားဘွာလေးမြင်ရခြင်းဒါလေးမြင်ရဟိုကဖြစ်ခြင်းတရားဖြစ်ခြင်းအဲ့ဒါကသူကဒီသူတော်ကောင်းတရားရဲ့ဆန့်ကျင်ဘက်ဖြစ်သွားတယ်နော်ကြာသူကဟုတ်လားဘာမှမမောတဲ့စိတ်မရှိစရာဘူးဆိုတဲ့ခံယူချက်ကလေးရှိရမယ်နော်ဘုထုတင်တဘာဝရတော့ရခြင်းတာပေါ့ဟုတ်လားဒါမှအေးရခြင်းတာကြီးကနှိမ့်ကြတယ်မကောင်းဘူးလို့သိထားရမယ်စိတ်ကိုအဲ့ဒါကိုအတိပေးရမယ်မင်းမရခြင်းနဲ့ရခြင်းတာမကောင်းဘူးမရခြင်းတာမှကောင်းတာလို့စိတ်ကိုခဏခဏနားလည်အောင်ပြုလုပ်ပေးတာလို့အတိပေးထားရမယ်စိတ်ကသူကလိုလိုမမသိထားတာပဲများရရင်ကောင်းမဲကြီးထင်နေတာလေရရင်ကောင်းမဲထင်လို့ပဲသူကဘာမြင်မြင်ရခြင်းနေတာရခြင်းရခြင်းနဲ့ရရင်နဲ့ပဲကောင်းလာတယ်လို့ကလည်းသိပြီးတော့မရှိဘူးဟုတ်လားဒါမို့မရခြင်းနဲ့စိတ်ကသူတော်ကောင်းတရားကြီးတစ်မျိုးဟုတ်လားနောက်ဒုတိယပါတော့အနာဘိဆာအပြာပါဒမေတ္တာတရားနော်ဒေါသရဲ့ဆန့်ကျင်ပဲအဲ့ဒါသူတော်ကောင်းတရားတစ်ခုပဲနှစ်မျိုးရှိနော်နောက်ဦးဇင်းတို့၄ခု၃ခုမြောက်ကပါတော့ဆိုတော့တမ္မာတတိတဲ့တမ္မာတတိမှန်ကန်တဲ့အောင်မေ့မှုဟုတ်လားမှန်ကန်တဲ့အောင်မေ့မှုအမှတ်ရမှုတမ္မာတတိကိုအကျေပြောရရင်သတိပဋ္ဌာန်တရား၄ပါးကိုပြောရမှာဟုတ်လားကိုယ်ခန္ဓာကိုယ်ကြီးမှာဖြစ်ပေါ်နေတဲ့အရာကိုဘယ်လိုက်မှုမရှိဘဲနဲ့အမှန်ကန်အောင့်မေ့တာလေးကိုအဲ့ဒီအတိုင်းလေးပဲအောင့်မေ့တယ်တတိယဟုတ်လားအဲ့ဒါပါခေါ်တော့သမာတတိမှန်ကန်တဲ့အောင့်မေ့မှုဖြစ်နေတာကိုဖြစ်နေတဲ့အတိုင်းလေးသိနေတာဘုံဘုံတို့စိတ်တရားဖြစ်နေတာကိုဖြစ်နေတဲ့အတိုင်းမသိဘဲနဲ့လွယ်လွယ်ချော်ချော်တော့ဖြီးပြီးတော့ရှော့ပြီးတော့သူသိကျင်လို့သိနေတဲ့အပိုင်းလေးနဲ့သွားနေတာတကယ်တမ်းကနိအဲ့တော့သမာတတိဆိုတာကသူမှန်မှန်ကန်ကန်အောင့်မေ့တာ
တော့ဒီနေရာမှာမိစ္ဆာတတိဆိုတာလည်းရှိသေးတယ်မိစ္ဆာတတိဆိုတာမှန်မှန်ယွင်ယွင်အမှတ်ရတယ်အကုသိုလ်ဖြစ်စရာကြောင့်တရားတွေအမှတ်ရအကုသိုလ်တွေဖြစ်ဟုတ်လားအမှတ်မရတဲ့မရတတ်တဲ့ဟာတွေအကျိုးမဲ့မဲ့အမှတ်ရမှုမျိုးတွေအများကြီးရှိရဲ့လေဟုတ်လားအမှတ်ရနေကောင်းလားဆိုတော့မကောင်းအဲ့ဒီအမှတ်ရမှုတွေကမကောင်းဟုတ်လားအဲ့တော့မှားယွင်းတဲ့အမှတ်ရမှုတွေယုံညံ့တဲ့အမှတ်ရမှုတွေအဲ့ဒါရဲ့ဆန့်ကျင်ဘက်မှန်ကန်တဲ့အမှတ်ရမှုအဲ့ဒါပါတော့သမ္မာတတိတဲ့နော်အပမာဒဆိုတော့တဲ့သူ့ကိုပြောတာပဲဟုတ်လားသမ္မာတတိတဲ့နော်သူ့ကိုအခြေတဝန်းနားလည်ခြင်းဘာလို့လေ့လာမလို့မဟာတတိပဋ္ဌာနသုတ်တံကိုလေ့လာရနော်ကိုယ်ခန္ဓာကိုယ်ကြီးကိုနော်ယုတ်ရဲ့နာရဲ့ဆိုတဲ့အကျဉ်းမြင့်တဘာဝတရားကြီးနှမျိုးနဲ့တိဆောက်တာလေအဲ့ဒါယုတ်ပိုင်းဆိုင်ရာကိုအောင်မြင်မိတယ်ဖြစ်နေတဲ့အတိုင်းသိနေတယ်ဆိုတော့ဒါကိုကာယ ानु ပတ္တနာသတိပဋ္ဌာန်လို့ခေါ်တာပဲဟုတ်လားနာမ်ပိုင်းဆိုင်ရာကြတော့နော်ခံစားချက်ကိုဦးစားပေးပြီးတော့သိရင်ဝေဒနာနုပတ္တနာသတိပဋ္ဌာန်ဖြစ်တယ်နော်စိတ်တွေရဲ့အစဉ်အတန်းတွေကိုဦးစားပေးပြီးတော့သိရင်စိတ်တ ानु ပတ္တနာသတိပဋ္ဌာန်ဖြစ်တယ်နော်အကြောင်းအကျိုးလေးတွေဆက်ဆက်ပြီးတော့အနုစိတ်ကလေးတွေသိတယ်ဆိုရင်သူကဓမ္မနုပတ္တနာသတိပဋ္ဌာန်ဖြစ်တယ်ဟုတ်လားအတော့တမာတတိဆိုတာကာယဝေဒနာစိတ်တဓမ္မလို့ဆိုတယ်ဖြစ်เสียအကြောင်းရှိလို့ဖြစ်ဖြစ်နေတဲ့ဒီတဘာဝတရားတွေကိုတဘာဝတရားပဲလို့မှန်မှန်ကန်ကန်အောင်မြင်နေတဲ့သဘောလေးဘုမုန်းတော်ကတဘာဝတရားတွေကိုတဘာဝတရားတွေပဲလို့အောင်မြင်မှုကနဲတယ်တဘာဝတရားတွေကိုပုဂ္ဂိုလ်တ attva ဆိုတဲ့အမြင်နဲ့လက်ခံကြတာချင့်ကပ်ကြတာတွေးကြတာကြံကြတာအဲ့ဒါမှားနေတော့နော်ပုဂ္ဂိုလ်တ attva ဆိုတဲ့အမြင်နဲ့သူကတဘာဝတရားတွေရဲ့ပုံမှာပုဂ္ဂိုလ်တ attva ဆိုတဲ့အမြင်နဲ့သွားတဲ့အခါကျတော့ဘာတွေလာလို့ဆိုတော့သောသောပြောတယ်လောဘဒေါသတွေလာမှာသူကနှစ်သက်ခြင်းမနှစ်သက်ခြင်းကြိုက်ခြင်းမကြိုက်ခြင်းချစ်ခြင်းမုန်းခြင်းဆိုတာတွေကအဲ့ဒီပုဂ္ဂိုလ်တ attva ဆိုတဲ့အမြင်ကိုအခြေခံပြီးတော့ဖြစ်ကြတာများတယ်ဟုတ်လားဒါကြောင့်တဘာဝတရားတွေကိုတဘာဝတရားတွေလို့နော်မောဟခေါင်းဆောင်ပြီးတော့မှားယွင်းမှုကြီးအခြေခံပြီးတော့နော်မရှိတာကြီးကိုအရှိလုပ်ပြီးတော့ဟိုပုဂ္ဂိုလ်တ attva ကိုစိတ်ထဲကဟိုပတန်တရားလုံးဆွဲခဲ့တဲ့အဆွဲနဲ့မှမှယွင်းယွင်းတစိုက်ကပ်ပြီးတော့တိတာမြင်တာမျိုးမဟုတ်ဟုတ်လားသူဖြစ်နေတဲ့အတိုင်းလေးတိတရားထုတ်တယ်ဆိုတော့အဲ့ဒါလေးကိုဘုံဘုံတို့ပို့ပြီးတော့ကျွမ်းကျင်တယ်ကျွမ်းကျင်အောင်လေ့ကျင့်တာပေါ့နော်ဒါလေးကိုတိမယ်ဘာဖြစ်လာလဲထပ်ဖြစ်လာလဲသူဖြစ်နေတဲ့အတိုင်းလေးတိအောင်ကြိုးစားအဲ့ဒါကိုပါခေါ်တော့တမ္မာတတိဟုတ်လားအဲ့ဒီတမ္မာတတိဟာအခုတရားအဖို့အစုကြီး၄မျိုးတည်းကတတိယမြောက်တရားဘယ်တော့မှမပယ်စွန့်ခဲ့ကြတယ်သူတော်ကောင်းကြီးတွေမပယ်စွန့်ခဲ့ကြတယ်ဘယ်သူတော်ကောင်းမှမကဲ့ရဲ့မရှုံ့ချတဲ့ဘုရားတို့ရဲ့အဆက်အနွယ်တရားဟုတ်လားအနာဘိဇာအပြာပါကတမ္မာတတိနော်နောက်၄ခုမြောက်ကပါတော့တမ္မာတမာတိတဲ့ဟောမှန်ကန်တဲ့စိတ်ရဲ့တည်ငြိမ်မှုဟုတ်လားမှန်ကန်တဲ့စိတ်ရဲ့တည်ငြိမ်မှုမာယွန်းတဲ့တည်ငြိမ်မှုမဟုတ်ဘူးနော်မာယွန်းတဲ့တည်ငြိမ်မှုကလည်းရှိသေးတယ်နော်တည်တဲ့နေရာမတည်ပဲနဲ့မတည်တဲ့နေရာတော့တည်နေတာတွေလည်းရှိသေးတယ်မိစ္ဆာတမာတိဆိုတာရှိတယ်ဟုတ်လားအခုကပါတော့တမာတမာတိနော်စိတ်ရဲ့နော်အလွန်တည်ငြိမ်တဲ့စွမ်းအားမြင့်တဲ့အခြေအနေတစ်မျိုးလို့အကြံဉာဏ်နားလည်ရမယ်အဲ့ဒီတမာတမာတိကနော်မှန်ကန်စွာသိမြင်နားလည်မှုပညာကိုသူကအများကြီးအကျိုးပြုပြီးတော့ဖြစ်ထွန်းစေလိမ့်မယ်ပေါ့နော်စိတ်ကမှန်မှန်ကန်ကန်တည်ငြိမ်လာပြီတည်ကြည်လာပြီဆိုရင်သူကအစွမ်းတတ္တိဟာထက်လာတယ်ဘာထက်လာတော့ဆိုတော့တဘာဝတရားတွေအကြောင်းကိုပို့ပြီးတော့မှန်မှန်ကန်ကန်နားလည်နားလည်လာတယ်။အော်ငါငါကိုယ်တော့ထင်းနေတာမျိုးမဟုတ်ပါလား။တကယ်တကယ်ဘဝတဘာဝတရားတွေကဒီလိုပါလားလို့ပို့ပို့ပြီးတော့အမှန်တရားကိုမဖြစ်လာနားလည်လာဟုတ်လား။အဲ့ဒါဘာနဲ့ရနိုင်လို့ဆိုတော့သမ္မာသမာဓိနဲ့ရနိုင်ဟုတ်လား။လို့ဆိုရင်အဲ့ဒီတမ္မာတမာလေးကိုအရှင်တို့ဘယ်လိုတိဆောက်ယူမလို့ဆိုတော့သောသောကပြောတဲ့တမ္မာတတိနဲ့တိဆောက်ရမှာเนาะတတိထားရမယ်တတိကိုမှန်မှန်ကန်ကန်ထားနိုင်လို့ရှိရင်ဒီစိတ်ကမဖြစ်လာမလို့တဖြည်းဖြည်းနဲ့ငြိမ်းလာမယ်တီးလာမယ်ပေါ့เนาะတမ္မာတတိရနဲ့တမ္မာတမာတိကိုမဖြစ်သွားမလို့အကျိုးကျေးဇူးပြုမယ်ပေါ့ဟုတ်လားဒါကြောင့်မြတ်စွာဘုရားသရုဒ္ဓမြောက်တရားအစုဓမ္မပဒဘာကိုဟောလို့ဆိုတော့သမ္မာသမာဓိကိုဟောတယ်เนาะတရားကြီးဘယ်နှမျိုးလို့၄မျိုးအဲ့ဒါဘုံဘုံကဒီတုတ်တန်လေးကိုဖတ်ကြည့်ပြီးတော့အလွန်ပြည့်စုံတယ်လို့စိတ်ထဲမှာတွေးမိတယ်ပေါ့เนาะ
တတိလေးမျိုးကိုဒါအကောင်းဆုံးပဲလို့ဘာလို့ဖို့လို့တော့တံပိုးကိုနားလည်ပြီးတော့တံပိုးထားဖို့လို့ဟုတ်လားအာဝမငါလိုချင်ရချင်စိတ်မရှိအောင်စူးစမ်းမယ်ဆိုတဲ့အခြေခံအမြင်မှန်လေးရှိဖို့ဒါကိုမှတ်သားရအောင်နော်အဲ့တော့ဘာဝမစိတ်မတူအောင်ငါစူးစမ်းမယ်နော်ဒါဆိုရင်ကိုကဖျားချီးမွမ်းတဲ့တရားရှုကိုဖြစ်အောင်လုပ်တာပေါ့နော်နောက်ပါဆင့်တက်ဖို့လိုလို့ကိုယ်ခန္ဓာကိုသတိထားဖို့လိုတယ်။ဟုတ်လားဒါမှစိတ်ကဖြစ်လာမလို့တည်ငြိမ်လာမယ်တည်ကြည်လာမယ်အဲ့ဒီမှာဘုရားအမှန်သိပြီးတော့နောက်ဆုံးဒုက္ခကလွတ်သွားမှာဟုတ်လားတမာတတိတမာတမာဓိတို့နဲ့ဘုံဘုံတို့တဲ့တွေ့နောက်သူတော်ကောင်းတရားကိုသိတယ်အသိဉာဏ်ကိုဘာလို့ကြားမလို့ရှားဖွေကြရမှာသူတော်ကောင်းတရားကိုသိပြီးတကယ်စစ်မှန်တဲ့ပညာကိုနော်အတိုင်းတာတစ်ခုထိမြင့်မြတ်မှမှရပြီဆိုတော့မှဘဝကနော်အမခံချက်ရှိပြီးတော့စစ်မှန်တဲ့ချမ်းသာကိုရနိုင်မှာဟုတ်လားဒါကြောင့်အခြေခံကမလိုချင်တဲ့စိတ်စိတ်မတူတဲ့စိတ်ဒီနှစ်ခုပေါ်မှာယက်တည်ပြီးတော့ဟုတ်လားတမာတတိနဲ့တမာတိကိုဘာလို့ရမှာတော့ကြီးထွားအောင်တည်ဆောက်ဟာအဲ့ဒါပဲနော်ဒါကတွေးကြည့်ရင်နေပေရအခြေကြီးပဲဟုတ်လားလောဘတရားအသိကြီးနေပြီဆိုရင်တမာတတိတို့တမာတိတို့ပဲဘယ်လှမ်းနိုင်မလို့သူလိုချင်တာရအောင်လုပ်နေရတယ်နဲ့တသက်လုံးနားမှာမဟုတ်တော့ဟုတ်လားအာလောဘတော့တိတ်မကြည့်ပါဘူးဒါပေမဲ့ဘယ်အာယုံနဲ့မှစိတ်ကတဲ့တယ်လို့မရှိဘူးအများအားစိတ်တို့စိတ်တိုင်းမကြဖြစ်နေလေအာသူလည်းမငြိမ်ချမ်းဘူးသွားနေမှာပဲသူကလည်းပဲတမျိုးပူနေတာပဲလောဘသမားတမျိုးပူသလိုဒေါသသမားကလည်းမလုပ်နေတော့ပူနေတာပဲစိတ်ကဘလို့မှမငြိမ်နိုင်ဘူးဒေါသကြောင့်ပူတာဒါကြောင့်ဒေါသကြတော့မြတ်စွာဘုရားပွက်နေတဲ့ရေစူးနေတဲ့ရေတဲ့ကိုကိုယ့်ရဲ့မျက်နှာရိပ်ကိုကြည့်ရင်မမြင်နိုင်ဘူးတဲ့ဘလောက်လှုပ်ရှားနေတော့ဒီစိတ်ကအဲ့ဒီဥမာပေးတာနော်ဒေါသကြံတော့လောဘကြံတော့ဘယ်လိုပေးတော့ရှေးရောင်လုံးထည့်ထားတဲ့ရေမျက်နှာပြင်ကိုကိုယ့်မျက်နှာကိုကြည့်မရှင်မြင်နိုင်မှုတဲ့ तू ကစူပွက်နေတာတော့မဟုတ်ဘူး तू ကလည်းတမျိုးပဲအယောင်ဆုံးနေတယ်ဟုတ်လားဟာဟိုကလေးရခြင်းဒါလေးရခြင်းဘသူ့ဘို့ဘဝဘို့ဘာဘို့ညာဘို့ဟာ तू ရှုပ်ရှက်ခတ်နေ तू မမိနိုင်ဘူး तू ကလည်းအယောင်ပါဖြစ်နေတော့အယောင်ဆုံးနေတယ်ဒေါသလိုစူးနေတာတော့မဟုတ်ဘူးဒါလည်း तू ကလည်းပါတော့အယောင်မျိုးစုံနေတယ်ဘာမှမမြင်ရဘူး तू လည်းပဲဟုတ်လားအယောင်မျိုးစုံနေတယ်တမျိုးဆိုးတာပဲเนาะဟုတ်လားဒေါသကြတော့ဘယ်လိုလဲအယောင်တော့စုံတာတော့မရှိဘူးဒါကသူကဘယ်လိုဖြူပွက်နေလဲသူကပူပြီးတော့ပူလောင်တာပေါ့ဟုတ်လားဒါကြောင့်အခြေခံအလောဘအဒေါသဒါပေါ်မှာဘုံဘုံတို့ခိုင်ခိုင်မာမာရက်တည်နေအောင်စိတ်ကိုဆုံးမဟုတ်လားပြီးရင်ဘာပဲဆက်သွားတမာတတိနဲ့တမာတိတွေကိုဆက်သွားမယ်เนาะလေးလုံးလေးနဲ့အလွန်ကောက်နေเนาะဟုတ်တယ်မဟုတ်လားမရချင်ဘူးစိတ်မတူတော်တော်ကောင်းနေပြီဟုတ်လားအဲပြီးရင်ပါသွားမလို့အတိညာရှိအောင်တမာတတိနဲ့တမာတိကိုထူတော်မယ်ဟုတ်လားဒါကြောင့်မြတ်စွာဘုရားဒီတရားလေးကိုဟောတာလားအဲ့တော့ဒီနေ့ကဘုရားဟောဒီတနာလေးကိုတော့ကြည်ရတွေ့ရတာအလုံးဝကုသိုလ်ရတယ်ဆိုတဲ့အတွေ့နဲ့စာကြည့်တော့ဒီတရားလေးကိုတွေ့နော်ဒါလေးကိုပြောချင်စိပေါ့လို့ပြောလိုက်ပါဟုတ်လားမင်းနဲ့ဆက်တော့ကြော်သွားပြီเนาะအဲ့တော့အခေညာမြင့်မြတ်တဲ့ရတ္တညာရှီမြင့်စွာသောကာလပတ်လုံးဖြစ်တည်ခဲ့တဲ့ဝန်တင်ညာရှေးဘုရားရှင်တို့ရဲ့အဆက်အနွယ်ဖြစ်တဲ့ပောဒါနာအလွန်ရှိကြပြီဖြစ်တဲ့အတန်ကိဏာနိမပယ်စွန့်အပ်တဲ့အတန်ကိဏာပုဗ္ဗံနိရှေးတော်ကဘယ်သူမှမပယ်စွန့်ခဲ့တဲ့တော့နတန်ကိယန္တိနတန်ကိယိတန္တိဘုရားတွေဟာအခုလည်းမပယ်နောင်လည်းမပယ်တဲ့เนาะအပတိကုဋ္ဌာနိတမဏိဟိပြမဏိဟိဝိညုဟိအတိပညာရှိကြတဲ့တမဏပြမဏသူတော်ကောင်းအမိခံတဲ့ပုဂ္ဂိုလ်တွေဘယ်တော့မှကဲ့ရဲ့ရှုံချမှုမရှိတဲ့သူတော်ကောင်းတရားအဖို့အစွေဘယ်နှမျိုးတော့လေးမျိုးဟုတ်လားအနာဘိဇာအပြာပါဒသမ္မာတတိသမ္မာတမာတိတဲ့ဆွဲအောင်မှတ်နော်စိတ်ထဲကိုဆွဲအောင်မှတ်တရားတစ်ပုဒ်နာတယ်ဆိုရင်ကိုယ်စိတ်ထဲကလိုရင်းချက်ကိုဆွဲအောင်မှတ်မိအောင်နားထောင်ဖို့လိုတယ်ဟုတ်လားတကယ်လို့ဒါဒီတရားလေးလုံးကเนาะတပေါင်းနံထီပေါကနန်းလေးလုံးဆိုရင်မေ့မလားမေ့တယ်အဲ့ဒါဆိုတော့မေ့မှာမဟုတ်တော့ဘူးเนาะအဲနောက်တစ်လနေမေ့တယ်မေ့မှာမဟုတ်ဘူးမင်းဒါနောက်တစ်နှစ်နေရင်ဒါထွက်မဲ့ထီကနန်းနေဆိုရင်တော့ပေးတာပေါ့မှတ်ထားပါနော်လောက်တန်ဖို့ထားရင်ပဲမေ့မလို့เนาะအဲအဲ့တော့ချိုးကတရားနာပြီးတော့မေ့သွားရဲဆိုတာအဖြေရှာလိုက်ရင်ဘာတွေ့လို့ဒီတန်ဖို့မထားလို့ပေါ့ဟုတ်တယ်မဟုတ်လားအပူထားတော့ထားတယ်ပေါ့ဒါသည်ငါဒီဥစ္စာကိုတည်တည်ထိမမေ့သေးရဘူးဆိုတော့အထိ
ထားတာမျိုးမဟုတ်လို့ပေါ့ဟုတ်လားခပ်ပေါ်ပေါ်နဲ့ပြီးပြီးပျောက်ပျောက်ဒီလိုနဲ့ပျောက်သွားတဲ့တရားတွေဟာအများကြီးနာတော့တော့ကောင်းလိုက်တာအမလီဟုတ်လိုက်တာဟုတ်လိုက်တာပြီးရင်နောက်တလားလောက်နေရင်သွားပြီးအဆရှာလို့မရတော့ဟုတ်လားနည်းနည်းချင်းမေ့သွားတာမနေ့ပြန်ပြန်စဉ်းစားရင်တော့ပေါ်ဦးမှာပါဟုတ်လားနောက်တစ်ပတ်လောက်ဆိုရင်လည်းပဲဝါတာတာတော့ပေါ်ဦးမှာဟုတ်လားဒါဒီတစ်ယောက်နဲ့တစ်ယောက်နည်းနည်းလောက်ပြန်ဆွေးနွေးရင်တော့ကောင်းတယ်ဒီဥစ္စာဟုတ်လားအဲ့တော့တရားဘယ်နှမျိုးတော့လေးမျိုးเนาะအနာဘိဇာလောဘရဲ့ဆန့်ကျင်ဘက်အပြဘာဒဒေါသရဲ့ဆန့်ကျင်ဘက်တမာတတိတမာတမာတိဟုတ်လားဒါကြောင့်ဒီသူတော်ကောင်းတရားလေးမျိုးကိုပြည့်စုံအောင်အမေမေတန်တာမှာကျင့်သုံးနိုင်ကြတယ်သူတော်ကောင်းတွေဖြစ်ကြပါစေတတိ